ကယ်တော့မိမိတို့ရဲ့ဗီဒီယိုရုပ်ရှင်တွေကိုတိဖြတ်ပြသရမှာရိုးရိုးကြီးတင်ပြမယ်အစားအမြင်ဆန်းအောင်ပုံစံမျိုးမျိုးနဲ့ဆန်းဆန်းပြပြတင်ဆက်ပြသလို့ရပါတယ်အဲ့လိုအမြင်ဆန်းအောင်တင်ဆက်ပြသခြင်းဖြင့်ဗီဒီယိုနဲ့ရုပ်ရှင်ကြည့်ရှုသူများဟာစိတ်ဝင်စားမှုပုံများပြီးတော့ပုံမို့ပြီးတော့လည်းဆွဲဆောင်မှုကိုဖြစ်ပေါ်စေပါတယ်တချို့ဆိုရင်လည်းပဲဟိုဆက်ဝိုင်းပုံတို့လေးတောင်ပုံတို့သုံးမြောက်ပုံတို့စသဖြင့်ပေါ့နော်အကန့်လိုက်လေးတွေ frame လေးတွေလုပ်ပြီးတော့ရင်ဗီဒီယို3 4 5လွာကိုပေါင်းစည်းပြီးတော့လည်းတင်ပြတဲ့အမြင်ဆန်းတဲ့ကွက်လေးရှိပါတယ်ဘယ်လိုလုပ်လဲကြည့်သွားကြအောင်ပါKinemaster video editing app ကိုအသုံးပြုပြီးတော့ပြသတော့မှာမလို့ဖုန်းထဲမှာ Kinemaster application တော့ရှိထားဖို့လိုပါတယ်အဲ့တော့ Android phone များအတွက်ဆိုရင်တော့ Google Play Store နဲ့ iPhone iPad များအတွက်ဆိုရင်တော့ Apple Store ကနေပြီးတော့အလွယ်တကူဒေါင်းဝင်နိုင်ပါတယ်အဲ့တော့ပထမဆုံးဖုန်းထဲဒေါင်းပြီးရင် Kinemaster ကိုနှိပ်ပြီးဖွင့်လိုက်အောင်ပါပြီးရင် Create New ဆိုတဲ့နေရာကိုထပ်မှန်ပြီးတော့နှိပ်လိုက်အောင်ပါဒီမှာတော့ video display ရဲ့ratio နဲ့ mode ကိုဒီတိုင်းမှာထားပြီးတော့ next ကိုနှိပ်ပြီးတော့သွားလိုက်အောင်ပါဒီမှာတော့ download လုပ်ထားတဲ့ video တွေဟိုအသုံးပြုမှာဖြစ်တဲ့အတွက် download ကိုပထမနှိပ်လိုက်ပါမယ်နှိပ်ပြီးရင်ဒီမှာမိမိ download လုပ်ထားတဲ့ပုံတွေအများကြီးပေါ်လာပါပြီအဲ့တော့ဒီထဲမှာမိမိ video layer တစ်ခုကိုရွေးပြီးတော့နှိပ်လိုက်ပါမယ်အဲ့တော့သူဖိုင်ဆိုင်ကြည့်ရတဲ့အတွက် auto ပဲ Kinemaster ကချုပ်ပြီးတော့ display ကိုဒီမှာလာပြီးတော့ပြသပါလိမ့်မယ်အဲ့တော့ဒီမှာတပုံရောက်လာပါပြီအဲ့တော့ဒီပုံကိုကျွန်တော် pan and zoom ဆိုတဲ့နေရာလေးနှိပ်ပြီးတော့ယင်ဒီပုံကိုဒီမှာညင်မြချင်းမှာနှိပ်လိုက်မယ်ပြီးရင်ဘယ်ဘက်အချမ်းကိုကတ်ပြီးတော့ရွှေ့လိုက်ပါမယ်အဲ့တော့ဒီမှာကျွန်တော်ဗီဒီယိုရဲ့ start position နဲ့ end position ကိုညင်မြချင်းချထားပေးလိုက်ပါမယ်ပြီးရင်တော့ဒုတိယဗီဒီယိုတစ်ပုံရွေးဖို့အတွက် media layer ကိုနှိပ်မယ်ပြီးလို့ရှင် media ကိုထပ်နှိပ်လိုက်ပါမယ်အဲ့တော့ခုနတည်းကလိုပဲ download ကိုနှိပ်မယ်အဲ့တော့ download ထဲကနောက်ဗီဒီယိုဒုတိယဗီဒီယိုတစ်ခုကိုနှိပ်ပြီးရွေးလိုက်ပါမယ်သူ့ကိုလည်းပဲ file size ချုပ်ပြီးတော့ဒီမှာ display ထဲမှာလာရောက်ပြသပါပြီအဲ့တော့ချုပ်ပြီးသားအစင်းနဲ့ညှိပြီးတော့ရင်ပုံနှစ်ပုံကိုပေါင်းပြည့်လူနေပါပေါ့နော်ကျွန်တော်ချိန်ပြီးညှိလိုက်ပါမယ်အဲ့ဒီအတိုင်းပဲနောက်တစ်ခါ layer တဲ့ကိုထပ်နှိပ်မယ်နောက်တစ်ခါ media ကိုနှိပ်မယ်ပြီးရင်တတိယပုံရွေးဖို့အတွက် download ကိုနှိပ်မယ်ပြီးရင်ဒီမှာတတိယဗီဒီယိုတစ်ခုကိုထပ်ပြီးတော့ရွေးနှိပ်လိုက်ပါမယ်အဲ့တော့ပြီးပြီဆိုရင်အခုလိုရွေးလိုက်တဲ့တတိယပုံကိုလည်းပဲလွတ်နေတဲ့ဒီညာဘက်တောက်နေရာကိုရွှေ့ပြီးတော့ချိန်လိုက်မယ်ပြီးရင်ဘောင်ပြည့်သွားအောင်ဆွဲပြီးတော့နေရာချထားပစ်လိုက်ပါဗီဒီယိုသုံးလောက်ကိုရွေးထပ်ပြီးပြီဆိုရင်တော့ထပ်ပြီးတော့ layer တွေဝင်မယ်ပြီးမီဒီယာတွေကိုထပ်နှိပ်ဝင်မယ်ပြီးရင်ကျွန်တော်တို့ download လုပ်ထားတဲ့ပုံတွေကရှာဖို့ download နှိပ်ပြီးတော့အခုလို frame ပါတဲ့၃ကွက်ပါတဲ့ frame ကိုရွေးလိုက်ပါမယ်ဒီ frame အတွက်ကိုတော့ description မှာ link လေးချပေးထားပါတယ်အဲ့ဒီ link လေးကနေကြိုက်ရပုံကိုရွေးပြီးတော့အသုံးပြုနိုင်ပါတယ်အဲ့ဒါလေးကိုချက်ပြီးတော့ပါဝင်ပြည့်လုပ်ပေးဖို့လိုပါလေဒီ frame ပုံစံတွေကိုတော့ကိုယ့်ဖုန်းထဲမှာကြိုပြီးတော့ download ထားရတာဖြစ်ပါလေပြီးရင်တော့ဘေးက blending ဆိုတဲ့နေရာလေးကိုနှိပ်ပြီးဝင်လိုက်ပါအဲ့တော့ blending ဝင်လာပြီဆိုရင်အဲ့ဒီမှာကျွန်တော်ဟိုပါလေးနှိပ်ကြည့်လိုက်ပါဘဝသိပ်မရှင်းပါဘူးအဲ့တော့ multiply ကိုနှိပ်ကြည့်လိုက်ပါဒါဆိုရင်တော့တော်လေးအဆင်ပြေပါတော့ darken ကိုတစ်ချက်နှိပ်ကြည့်အောင်ပါ darken နှိပ်လိုက်ရင်လည်းပုံထွက်လေးကောင်းပါတယ်ဒါကြောင့်မလို့ multiply ဖြစ်ဖြစ်darken ဖြစ်ဖြစ်ဒီနှစ်ခုတွေကတစ်ခုခုကိုရွေးပြီးတော့ကျွန်တော် option နဲ့အဲ့ setting ချလိုက်ပြီဆိုရင်မိမိတို့ပုံဟာအတော်လေးအဆင်ပြေသွားပါပြီအဲ့တော့ကကျွန်တော်အောက်ဆုံး layer ဖြစ်တဲ့ frame ကွက်ကိုတော့ကျွန်တော်အပေါ်ကဗီဒီယိုတွေနဲ့တကိုင်းနဲ့တလက်တန်းနဲ့ကြအောင်ကျွန်တော်ဆွတ်ဆန့်ပေးရပါဦးမယ်အဲ့တော့ဆွတ်ဆန့်ပြီးရင်ကျွန်တော်ထိတ်ဆတဲ့အားလုံးကိုညှိလိုက်ပါပုံနေတဲ့အစတွေပုံနေတဲ့ဗီဒီယိုအပိုင်းတွေကိုကျွန်တော်ပြန်ပြီးတော့ဖြတ်တောက်ရမှာပါအဲ့တော့ကျွန်တော်ဒါလေးကိုပထမနမူနာအနေနဲ့နည်းနည်းလေးစမ်းပြီးဖွင့်ကြည့်အောင်ပါအဲ့တော့ကျွန်တော်ထည့်ထားတဲ့ layer 3ခုလုံးဟာအတန်ပါတဲ့အတွက်အတန်တွေကိုဖြောက်ဖို့လိုပါတယ်ဒါကြောင့်မလို့ပထမ layer ကိုထောက်မယ်ပြီးရင်အတန်ကို0 volume ပြန်ချမယ်ပြီးရင်ဒုတိယကိုလည်းအဲ့တိုင်းပဲ0 volume ချမယ်တတိယ layer ကိုလည်း0 volume ချပါမယ်ကျွန်တော်ထား layer မှာတော့အတန်မပါပါဘူးအတန်တွေကိုဖြောက်လိုက်ပြီဆိုရင်တော့ယခု video 3ခုလုံးဟာစူညာနေတဲ့အတန်တွေထွက်မလာတော့ပါဘူးเนาะသူကသူအတန်အကုန်လုံးငြိမ်သွားပါပြီဆိုလို့ရှိရင်မိမိတို့ကြိုက်နှစ်သက်ရာဒီမှာ background တစ်ခုခုပေါ့เนาะကျွန်တော်အတန်သွင်းလိုက်ရင်ဖြင့်ဒီ video ကအဆင်ပြေသွားမှာပါနောက်တစ်ခုကတော့အတူဆုံး video layer ကိုချိန်ပြီးတော့ပုံနဲ့ပိုင်းနေဖြတ်အောင်ပါအဲ့ဒီအတွက်ကိုကျွန်တော်အပေါ်မှာကတ်ကြီးပုံနှိပ်မယ်ပြီးလို့ရှိရင်ညာဘက်အချမ်းကိုဖြတ်လိုက်ပါမယ်အဲ့ဒီအတိုင်းပဲနောက်ပူထွက်နဲ့တတိယလွှာကိုထောက်မယ်ပြီးရင်ကတ်ကြီးပုံနှိပ်မယ်ပြီးရင်ညာဘက်အချမ်းကိုဖြတ်တောက်လိုက်ပါမယ်ထို့အတူအောက်ဆုံး layer ကိုလည်း
ကျွန်တော်တို့ရဲ့ကာကြီးပုံနှိပ်မယ်ပြီးရင်ပုံနေတဲ့ညာဘက်ခြံကိုဖြတ်လိုက်ပါမယ်ဒီလိုဆိုရင်တော့အောက်ဆုံးဗီဒီယိုဖရိမ်အလွှာနဲ့ဗီဒီယိုအလွှာသုံးလွှာလုံးဟာညီညီညာညာလေးဖြစ်သွားပါပြီဒီမှာတော့ပထမလေးရာရဲ့တခြင်းကိုတုံးညင်တဲ့အတွက်ပိတ်ထားတဲ့အတန်ကိုပထမလေးရာထောက်ပြီးတော့ပြန်ပြီးတော့ဖွင့်ပေးလိုက်ပါမယ်နော်အဲ့တော့80ကျော်လောက်ပေါ့နော်အတန်ကိုထားပေးလိုက်ပါမယ်
ပြပါလိမ့်မယ်ပြီးသွားပြီဆိုရင်တော့ export ထုတ်ဖို့အတွက်ကိုအပေါ်မြားနေရာကိုနှိပ်ပေးရပါမယ်ဒါဆိုရင်ဒီမှာကျွန်တော်တို့ resolution နဲ့ frame rate ကိုအဲ1080ပြီနဲ့30လောက်ထားပြီးတော့ကျွန်တော် save as video ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါကျွန်တော် save as video ဆိုတဲ့နေရာနှိပ်ပေးလိုက်ရင်အခုလို video ကိုဖုန်းထဲမှာ save ပြီးတင်ထားပေးပါလိမ့်မယ်ဟုတ်ကဲ့ပါယခုဆိုရင်အမြင်ဆန်းတဲ့ frame ပုံစံလေးတွေနဲ့ video 3လောက်ကိုပေါင်းဆက်ပြီးတော့ဖော်ပြတဲ့သင်ခန်းစာလေးပြီးဆုံးသွားပါပြီမိတ်ဆွေတို့လည်းပဲ description link ကနေပြီးတော့ frame တွေကို download ယူပြီးတော့ရင်မိမိတို့ကိုယ်တိုင်လည်း video တွေကိုဆန့်သပ်ပြီးတော့တိဖြတ်စေခြင်းပါတယ်အဲ့တော့အဲ့ဒီရရှိတဲ့ဗုဒ္ဓရာများကို comment ထဲမှာထည့်ရေးပေးစေခြင်းပါတယ်ခင်ဗျာလိလာသူဝါသနာရှင်များနဲ့ video လေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးကြကြပါဦးအဲ့တော့ကြည့်ရှုနေတဲ့ပရိသတ်များထဲမှာ Kantkaw Knowledge Sharing Channel ကိုလည်းပဲ Subscribe မလုပ်ရသေးဘူးဆိုရင်ယခုပဲမမေ့မလျော့ Subscribe လုပ်ပြီးအားပေးကြကြပါနောက်ထပ်လာမယ့် Video မှာထပ်မံစုံစည်းကြပါစို့ယခုလိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် Bye bye